တန်းတန်းလုံနိုင်အောင်ရဲ့ဟိုတနိုင်ငံလုံးမှာရှိတဲ့တန်ခွဲဝင်နေညီမငယ်တွေဝင်ရောက်ရှင်တန်းနိုင်ဖို့အတွက်ကိုမြို့ကြီးတွေမှာ City Director တွေခန့်အပ်ပြီးတော့ဟိုပုံမှန်ကျန်ရက်လာဆောင်ရွက်ဖြစ်ပါတယ်အခုလိုမျိုးကျွန်တော်တို့ Miss Universe မြန်မာ Organization ရဲ့ဒီရည်ရွယ်ချက်တစ်ခုဖြစ်တဲ့ဒီပုံမှန်ကျန်ရက်လာဆောင်ရွက်နိုင်ဖို့အတွက်ကိုဟုတ်ဒီနေ့ကတော့ဒီ Miss Universe ပြေပေါ့နော်သူတို့ဟိုစကားတိုင်းရောက်20ကိုဟိုစာနယ်ဇင်းမီဒီယာနဲ့မိတ်ဆက်တာပေါ့မိတ်ဆက်တယ်ဆိုမှဟိုပြိုင်ပွဲဝင်နေတော့မပါလာဘူးပေါ့နော် slide show နဲ့မိတ်ဆက်မယ်ပြီးတဲ့အခါကျတော့ပွဲလုံးမဲ့အကြောင်းလေးကိုစာနယ်ဇင်းရှင်းလင်းပွဲလုပ်တာပါဟုတ်အခုချိန်ထိတော့အမတို့ Miss Universe မြန်မာ organization မှာဟို City Director အဖြစ်ခန့်အပ်ထားတာ14မြို့ရှိပါပြီ14မြို့မှာမှဒီနေ့အထိကို4မြို့လုတ်ပြီးသွားပြီပေါ့4မြို့လုတ်ပြီးသွားပြီဆိုတော့10မြို့ကျန်ပါသေးတယ်ဘယ်လိုလဲဆိုတော့အရင်တော့ဆိုအမတို့ဒီရန်ကုန်ကနေပဲရွေးတဲ့အခါကျတော့ကိုရန်ကုန်လာတဲ့ရှောက်လာတဲ့ကနေပဲရွေးတဲ့အခါကျတော့ဟိုတော်တော်များများကဟိုရန်ကုန်အမှုပညာအတိုင်းဝိုင်းနဲ့နှိစက်တဲ့နယ်ပယ်ကလူတွေများတယ်များတဲ့အခါကျတော့တည်ပြီးသားလူတွေများတယ်လို့မျိုးဖြစ်နေပါတော့အခုလိုရွေးထုတ်လိုက်ချင်းအပြင်တော့တကယ်ကိုမျက်နှာသစ်လေးတွေလည်းပါလာတယ်နောက်ပြီးတော့အမအနေနဲ့ဟိုဖြစ်စေချင်တာကနောက်ဆုံးပြိုင်ပွဲကြီးမှာမြန်မာတိုင်းနိုင်ငံလုံးမှာရှိတဲ့နယ်ပယ်ပေါင်းစုံကမတူညီတဲ့အလှတရားတွေကိုတွေ့ကြတာဥပမာဆိုလို့ရှိရင်အခုအမတို့မြေကြီးနားဆိုကချင်မာလေးတက်လာမယ်အခုစစ်တွေဆိုရင်လည်းတကယ်ကိုရခိုင်မာလေးထွက်လာတယ်ပေါ့နော်ဟုတ်ဟိုလာရှုံမှလုပ်ရင်လည်းတကယ်ရှမ်းမလေးထွက်လာမယ်ပေါ့အဲ့လိုမျိုးဆိုတော့အမားတို့တိုင်းရင်းသူလေးတွေရဲ့အလှတရားကိုတနေရာထဲမှာတစုတည်းမြင်ခွင့်ရမယ်ရှင်ပြိုင်ခွင့်ရမယ်ပေါ့နော်အဲ့လိုမျိုးလေးဖြစ်ချင်တာပါဟုတ်ဒီကစားတဲ့စီးရီးတွေမီဒီယာအသစ်တွေလည်းကျွန်တော်ဖိတ်ချင်ပါတယ်ကျွန်တော်တို့ရှင်းတာပိုင်း DNA မှာကျွန်တော်တို့ဒီမျိုးရဲ့ရွေးချယ်မှုဆက်ရွေးရဲမှာ Miss Universe G 2015ကိုကျွန်တော်တို့ကျင်းပပါပါကျွန်တော်တို့ဆက်သွယ်မယ် Contact Number တွေဖုန်းနံပါတ်တွေလည်းယူလို့ရပါတယ်ဆက်ကြောင်းပြောကြရင်ဟုတ်ကဲ့ပြီးလို့ရှိရင်ဒီပွဲကြီးကိုဟိုတာဝန်ယူကျွန်တော်ဒီ Miss ပွဲရဲ့ Main Sponsor နေတဲ့တာဝန်ယူပေးတဲ့ဒီ H Star Network Company ပဲအထူးပဲကျေးဇူးတင်ပါတယ်ကျွန်တော်ထားရည်ရွယ်ချက်ကတော့ကျွန်တော်တို့ပြည်မျိုးကပြောရမယ်ဆိုလို့ရှိရင်ဒီရန်ကုန်လောက်လဲဒီအရန်အမြင်မကျဲဘူးဟိုရှိရလူတွေရှိရပါတော့။ဟောအရင်လဲတော်မဆန်အောင်ဒါပေမဲ့တကယ်တမ်းနေလားငါလားဆိုလို့ရှိရင်ဟိုထွက်မလာကြဘူးပေါ့နော်။ဟောပြောမယ်ဆိုလို့ရှိရင်အမှုပညာဘက်ကကျွန်တော်ထွန်းထွန်းပေါ့ပေါ့ဖြစ်သေးခြင်းနဲ့ကျွန်တော်တို့ဟိုဒီပြည်မျိုးကပြည်မျိုးပြည်သူသားအနေနဲ့ဘယ်အမှုပညာဘက်မှဖြစ်ဖြစ်ဒီဘွဲကလည်းကျွန်တော်လုံနိုင်နေထင်လို့ကျွန်တော်အတိုင်းဝိုင်းလေးတငယ်ချင်းတွေရှိရတဲ့အတွက်ဒီပြည်မျိုးရဲ့ကိုစားပြုပေါ့နော်။ Miss တယောက်ထွက်လာခဲ့လို့ရှိရင်ပြည်မျိုးကုံဆောင်Miss တယောက်ထွက်လာခဲ့လို့ရှိရင်ကျွန်တော်ပြည်မျိုးရဲ့ဒါဒီပြရုပ်ပဲပေါ့နော်ဟုတ်ကဲ့ကျွန်တော်အဲ့လိုဖီလဲအရန်ဖြစ်ပါတယ်ကိုပြည်မျိုးဟိုကိုကိုတိုင်းကပြည်သားဖြစ်တဲ့အတွက်အဲ့ဒီအတွက်ကျွန်တော်ဒီပွဲကိုလုပ်ဖြစ်ခြင်းဖြစ်ပါတယ်ဟုတ်ကဲ့အယောက်40ကျော်ဟိုလာအရွေးခံပါတယ်ကျွန်တော်အထက်က finalist အယောက်20ရွေးပြီးပါပြီတော့16ရက်နဲ့ရွေးပြီး19ရက်နေ့ကကျွန်တော်စပြီးတော့ဒီကလေးတွေကိုကျွန်တော်စပြီးတော့ training ပေးနေပါပြီဟိုဒီနေ့နဲ့ဆို3ရက်မြောက်ပေါ့နော်training ပေးပြီးတော့ကျွန်တော်31ရက်နေ့မှာကျွန်တော် final rehearsal လုပ်ပြီးတော့တရက်နေ့မှာကျွန်တော်တရက်နေ့မှာပွဲကြီးကိုပြည်မြို့မှာရှိရဲဒီရင်ကျင်းမှုရုံမှာညနေ9:00ရနေည10:00အထိကျွန်တော်ကျင်းပမှာဖြစ်ပါတယ်ကျွန်တော် beginning round ထဲဖို့ကျွန်တော် season မရှိပါဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်မျိုးအနေထားနဲ့ဖြစ်တဲ့ဒါပေမဲ့အားလုံးကိုစရွေးတဲ့ကကျွန်တော်အယောက်20ရွေးတဲ့က final ရမယ်တရက်က beginning နဲ့ပြိုင်ရမယ်ဆိုတော့ကျွန်တော်ပြောပြီးသားပါโอเค beginning เนี่ย final มาမဟုတ်ဘူးโอเคဒီအယောက်20ซีนเนี่ยมาပါခဲ့လို့ရှင်ရင်ရောဝင်နိုင်မှာလားလို့ကျွန်တော်မေးပြီးมาကျွန်တော်အယောက်20ကိုကျွန်တော်ရွေးခဲ့တာဖြစ်ပါတယ်โอเคဟို in air ဆုံးဖြတ်ချက်ကိုတန်းမချနိုင်တယ်လို့ကျွန်တော်အဲ့နေတည်းကကျွန်တော်ပယ်ခဲ့ပါတယ်โอเคဒါပေမဲ့ကျွန်တော် round ကျွန်တော်ရဲ့ဒီပြည်မျိုး round มาကျွန်တော်မထည့်ပါဘူးဟိုကျွန်တော်ပြည်မျိုးมาလုံးမဲ့ပွဲมาကျွန်တော်သူဒီ beginning round ကိုကျွန်တော်မထည့်ပါဘူးကျွန်တော် sport wear လောက်ပဲကျွန်တော်ရှင်ပြန်ခဲ့မှာပါဟိုအားလုံးကတော့ဒီပွဲကြီးစလုပ်တဲ့ကဒီမျိုးကန်နေဒီမျိုးပြည်မျိုးဖားတွေအားလုံးကဒီလိုပွဲကြီးမျိုးပြည်မှာလုပ်တယ်လုပ်တဲ့အတွက်ဟိုဘယ်လိုပြောမလဲဝမ်းသာဂုဏ်ယူနေတဲ့အတန်းလေးပဲကျွန်တော်ကြားရပါတယ်ဟုတ်ကဲ့အဲ့ဒီအတွက်ကျွန်တော်ပီတိဖြစ်မိပါတယ်ဟုတ်ကဲ့